ဘာလို့မမင်္ဂလာပါကျွန်တော်အနေနဲ့ဒီနေ့ sharing လုပ်ပေးခြင်းတဲ့အကြောင်းအရာလေးကပါလဲဆိုတော့ဗျာဟောမိတ်ဆွေအနေနဲ့ကိုနေတိုင်းအိတ်နေရတယ်ပေါ့အဲအိတ်တဲ့အချိန်တွေမှာမြ мян ဆန်ဆန်နဲ့တချို့ကြောင့်လည်းအိတ်မပြောတဲ့လူတွေရှိတတ်တယ်ပေါ့နော်အဲ့တော့မိတ်ဆွေအနေနဲ့မြ мян ဆန်ဆန်နဲ့အိတ်ပြောစေနိုင်မယ့်အချက်လေးတွေကိုကျွန်တော်က like အားပြီးတော့ဟို sharing လုပ်ပေးတာပေါ့နော်အဲ့တော့ပထမအဦးဆုံးတစ်ချက်အနေနဲ့ကဘာလို့ရမလဲဆိုတော့မိတ်ဆွေအနေနဲ့ကဒီ lower than temperature အပူချိန်ကိုသူက short ချပေးဖို့လိုအပ်တယ်ဟာအပူချိန်ကိုချော့ချပေးတယ်ဆိုတာကဥမာလူရဲ့ခန္ဓာကိုယ်ကဒီလှဲနေတဲ့အချိန်မှာဆိုရင် cool storm ဖြစ်နေတယ်ပေါ့နော်အေးနေတဲ့ဒီသွားနေတဲ့ချိန်တို့ဒီနိုးနေတဲ့ချိန်စသဖြင့်ပေါ့နော်လှုပ်ရှားသွားလာနေတဲ့ချိန်မှာဆိုရင်ခန္ဓာကိုယ်ကပူနေတတ်တယ်အဲ့တော့သူသဖြင့်တော့ကိုယ်အိတ်တဲ့အခန်းရှိမယ်ပေါ့နော်အဲ့ဒီအခန်းရဲ့အပူချိန်ကအရင်နွေးနေမယ်ဆိုရင်ကိုယ်အိတ်ဖို့အတွက်ကိုသာအနောက်ဆက်ပြင်နိုင်တယ်အဲ့တော့မိတ်ဆွေအနေနဲ့ထားတဲ့နယ်ကိုယ့်ရဲ့အခန်းရဲ့ thermostat အပူချိန်လေးကိုရဲဆက်တင်ကိုကြောက်တော့60ကနေပြီးတော့60 degree Fahrenheit လောက်ကြားကိုထားပေးတဲ့နယ်ပေါ့နော်နောက်တစ်ခုကကြောက်တော့ဒီမဲခင်မှာရေနွေးနေတဲ့ရေချိုးတာမျိုးတို့စသဖြင့်ဒါကတော့ဘာကိုအထောက်အကူပြုလဲဆိုတော့ဒီအိတ်တဲ့အိတ်ဆက်ချင်းကိုမြန်မြန်ဆန်ဆန်နဲ့ဒီအိတ်ပျော်အောင်လို့ဆိုပြီးတော့သူကလှုပ်ပေးတယ်ပေါ့နော်ဒါကဒီအိတ်အိတ်ဆက်တာနဲ့ပတ်သက်လို့ကျွန်တော်ကပထမဆုံးတစ်ချက်အနေနဲ့ sharing လုပ်ပေးတာဖြစ်တယ်အဲ့တော့သူကအဲ့ဒီမှာထပ်ပြောထားသေးတာဘာလဲဆိုတော့ဒီမဲခင်ပေါ့နော်ဟိုတနိုင်းတနိုင်းလောက်လိုတွေကရေချိုးထားတာတဲ့ဟိုအမေခင်ဒီ10မိနစ်လောက်15မိနစ်လောက်လိုလောက်မှာဒီခန္ဓာကိုယ်လေးကိုနည်းနည်းလေးအေးသွားအောင်လို့ဒီရေတန်ပုံးနှမုတ်စသဖြင့်အဲ့လိုမျိုးလောင်းပြီးတော့အဲလောင်းပြီးတော့ချိုးလိုက်တာမျိုးကခန္ဓာကိုယ်အေးဝါးစေတယ်အဲ့တော့အိပ်ပျော်ဖို့အတွက်ကိုလည်းသွားပြီးတော့ထောက်ကူပြုနိုင်တယ်အိပ်ပျော်တယ်ဆိုတာတက်ကိုမြန်မြန်ဆန်ဆန်အိပ်ပျော်နိုင်အဲနောက်တစ်ချက်အနေနဲ့ကကြတော့ဒီ478ဒီ breathing method လို့ပြောရဲပေါ့နော်အဲ့ဒါကြောင့်ဒီအသက်ရှူလေ့ကျင့်ခန်းလုပ်တဲ့စနစ်ပေါ့အဲ့တော့ပထမဦးဆုံးအနေနဲ့မိတ်ဆွေအနေနဲ့ပါလို့ရမလဲဆိုတော့ဒီအသက်ကိုရှူတဲ့အခါမှာအာ second 4 second ကြာတဲ့အချိန်ပေါ့နော်4 second ရေပြီးတော့ကျွန်တော်ရှူထားလိုက်မယ်1 2 3 4 5 minutes အဲ့ပြီးရင်9 second အောင်းထားလိုက်မယ်ပေါ့နော်9 second ခဏအောင်းထားလိုက်1 2 3 4 5 6 7 8 sorry 70ပဲပေါ့နော်ပြီးရင်အဲရှူထားတဲ့လေတွေအကုန်လုံးကိုကျွန်တော်တို့8 second ကြာပေါ့နော် 1 2 3 4 5 6 7 8 ဟိုကိုကပြန်ပြီးတော့ထုတ်တာမျိုးပါအဲ့လိုမျိုးလုပ်တယ်ဆိုရင်အဲ့လိုမျိုးပုံမှန်လုပ်ပေးတယ်ဆိုရင်သူကဒီခန္ဓာကိုယ်ရဲ့ဟိုလည်းစိုက်ကယ်ကိုပို့ရနော်သူကအဲ့လိုမျိုးကိုတဲ့သူကအလေးအနည်းဆုံး3 more time 3ချိန်နဲ့အထက်လှုပ်တင်တယ်ပေါ့နော်လှုပ်မှတာလည်းသူကိုယ့်ရဲ့ခန္ဓာကို relax ဖြစ်စေတယ်အဲအိတ်ဆက်ချိန်ကိုလည်းသူကမြန်မြန်ဆန်ဆန်အိတ်စေတယ်ပေါ့နော်ဟုတ်ပြီနာနံပါတ်3ချက်နေနဲ့ကျွန်တော်ဆက်ပြောလိုက်ပါမယ်ဒီ schedule လောက်တာမျိုးပေါ့ကိုကဒီနော်ပထမဒီအချိန်မှာအိတ်မှန်ဆိုရင်နောက်နေ့လည်းဒီအချိန်မှာအိတ်ဖို့အတွက်ကိုစူးစမ်းတင်တယ်ဥမာနေလည်းကျွန်တော်ကဟိုဒီအိပ်ပျော်ဖို့တော့ကိုထူးတယ်လေဒီနေ့10နာရီတဲ့နောက်နေ့12နာရီအိပ်တယ်လို့အဲ့လိုမျိုးလုပ်တယ်ဆိုတာတက်ကိုကိုကဒီနေ့10နာရီအိပ်မယ်ဆိုရင်နောက်နေ့10နာရီအိပ်တာမျိုးလုပ်ထားမယ်ဆိုရင်ကိုယ့်ရဲ့ခန္ဓာကိုယ်ကပါဒါဟိုခန္ဓာကိုယ်မှာဒီ regulatory system လို့ခေါ်တဲ့ဒီဗာလဲအဲ circadian rhythm ဆိုတာရှိတယ်အဲ့တော့အဲ့ဒီဒီ regulatory system ရှိတယ်ဖြစ်တဲ့အတွက်ကြောင့်ကိုကဒီခန္ဓာကိုယ်ရဲ့ဒီအဘလိုပြောမလဲနာယီပေါ့နော်အဲ့ဒီနာယီကိုဟိုချိန်ကြီးထားလိုက်မယ်ဆိုရင်ကိုကဒီချိန်မှာအိတ်တယ်ဆိုရင်နောက်နေ့လည်းအချိန်ကျရင်အဲ့အိတ်ဖို့အတွက်ကိုကိုရဲ့အုံနောက်ကဒီအော်တိုမက်တစ်ပေါ့နော်ဟိုချိန်ကြီးပေးလိုက်မှာပေါ့နော်ဒါအဲ့အိတ်ဖို့အချိန်ရောက်ပြီဆိုတော့ပြောပြပေးတဲ့ပုံစံမျိုးဖြစ်လာလိမ့်မယ်ပေါ့ဒါကြတော့ဒီ schedule နဲ့ပတ်သက်တယ်ဟာပေါ့နော် schedule လုပ်တဲ့နေနောက်တစ်ခုကနေတစ်ချက်အနေနဲ့ကကြတော့သူကဘာဆင်လဲဆိုတော့ယောဂတို့ meditation တို့လိုဟာမျိုးပေါ့နော်ပြောချင်တာယောဂလုပ်မယ်ဆိုရင်လည်းပဲဒါခန္ဓာကိုယ်ရဲ့ဒီအသက်ရှူလေ့ကျင့်ခန်းလုပ်တာတွေပြီးရင်ခန္ဓာကိုယ် relax ပြအောင်လုပ်တာမျိုးတွေအနေထားတွေအရွေတွေအဲ့လိုမျိုးတွေလေ့ကျင့်ပေးတာမျိုးပေါ့အဲ့ဒါဆိုရင်ကိုယ့်ရဲ့ခန္ဓာကိုယ်က relax ဖြစ်ပြီးတော့ပို့ပြီးတော့လည်းအိပ်ပျော်စေတယ်ပေါ့နော်ဒီမြင်တရားထိုင်တာမျိုးတွေလုပ်လို့ရတယ်ခုနကနေနည်းနည်းဆင်မယ်ပေါ့နော် meditation နောက်တစ်ခါကျတော့အိတ်ခန်းကြီးမှာနောက်ဆုံးတစ်ချက်အနေနဲ့ဒါအိတ်ခန်းကြီးကြမယ်ကိုယ်ကဒီ relaxing music လေးတွေနားထောင်ပြီးတော့အိတ်တာမျိုးဆိုရင်ဒါအိတ်မြန်မြန်အိတ်ပျော်ဖို့အတွက်ကိုထောက်ကူပေးနိုင်တယ်ပေါ့နော်ဒါကဒီဗီဒီယိုကြည့်နေတဲ့လူတွေကလည်းဘယ်လိုမျိုးတွေကြည့်တယ်လဲဆိုတော့ညဘက်ဆိုရင်မြန်မြန်ဆန်ဆန်အိတ်လို့မရဘူးတော်တော်နဲ့အိတ်လို့မပြောဘူးအထူးသဖြင့်တော့လူကြီးတွေဖြစ်ဖို့များတယ်ပေါ့နော်အဲ့တို့အိတ်လို့မပြောဘူးဆိုတဲ့လူတွေအတတ်နိုင်ဆုံးလိုက်ပြီးတော့ဟိုစူးစမ်းပြီးတော့ train ကြည့်တင်တယ်ပေါ့နော်ဒါကတကယ်ကိုလက်တွေ့အဲလုတ်တဲ့နဲ့အရာတွေပေါ့နော်ဒါအောင်မြင်အကြောင်းလည်းမဟုတ်ဘူးဒါကျွန်တော်တို့ဒီတက်ချမ်းနေလည်းပြောတယ်မဟုတ်တဲ့အတွက်ကြောင့်ကို့အနေနဲ့ live လုပ်ကြည့်မယ်ဆိုရင်ဒါအကျိုးရှိမယ်ဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်ဒီနေ့ပြောချင်တာကအဲ့လိုမပြောဘူးဆိုရင်ဒီချက်၅ချက်ကိုအဲကျွန်တော်ပြောခဲ့တဲ့ချက်၅ချက်မလေးအားလုံးပဲကျေးဇူးတင်ပါတယ်ကင်မရာရွေးပါ